အားလုံးမင်္ဂလာပါရှင်တူ channel နဲ့ပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့ကျွန်မရှင်းပြမယ်သင်ခန်းစာကတော့ Microsoft Excel မှာဇာတ်ပေါက်တဲ့နည်းနဲ့ဇာတ်ဆွဲတဲ့နည်းအကြောင်းကိုဒီနေ့သင်တန်းမှာမျှဝေပေးသွားမှာဖြစ်ပါတယ်ပထမအဆုံး Microsoft Excel လေးကိုတစ်ချက်ဖွင့်လိုက်ပါOkay Microsoft Excel ပွင့်လိုက်တာနဲ့အဲ့ဒီမှာပထမတစ်ချက်ကပေးဆက်အချီရမှာဖြစ်ပါတယ်ပေးဆက်အချီရအတွက် page layout ထဲကနေပြီးတော့ site ဆိုင်ရနေပြီးတော့ Mowa paper ထဲနဲ့ဝင်လို့လည်းရတယ်ဒါမှမဟုတ်ဒီမှာ A4 နဲ့ဝင်လို့ရတယ်เนาะဒါပေမဲ့ Mowa paper site ထဲကိုဝင်ပါဘာဖြစ်လို့အဲ့ဒီထက်မှာ margin လေးအကိုလို့ပါတဲ့အတွက်ကြောင့်ပါဒီမှာအဲ့ဒီစာရွက်ကိုထောင်လဲရမှာအတွက်ကြောင့်ထောင်လဲလို့ပြီးတော့ paper site မှာ A4 လေးတစ်ချက်ရွေးမယ်ပြီးတော့ margin လေးချိန်မယ် margin တကယ်လို့ကိုစာများတယ်ဆိုရင် 0.5 ထားလို့ရတယ်เนาะဒီမှာတော့ရှင်းပြမှာအတွက်ကြောင့်ဒီတိုင်းပဲထားလိုက်မယ်เนาะပြီးတော့ okay လေးတစ်ချက်နှိပ်လိုက်ပါOkay အဲ့ဒါဆိုသူက A4 စာရွက်ဖြစ်တာအတွက်ဒီမှာ margin လေးနဲ့ပို့တာအဲ့ဒီစာရွက်ပို့တာနဲ့သူကစာရွက်2ရွက်ဖြစ်သွားမှာပေါ့နော်အဲ့ဒီထက်မှာပဲဒီဘော်လေးဆက်လေးထားတဲ့ခွန်မှာပဲကျမတို့ကရေးရမှာဖြစ်ပါတယ်အဲ့ဒါ A4 1ရွက်ပေါ့ Okay ပြီးတော့ဒုတိယတစ်ချက်က font ရွေးရမှာဖြစ်ပါတယ် font ရွေးရတဲ့ဒီဟာမစလဲလေးတစ်ချက်ပြီးတော့ home လေးကိုတစ်ချက်သွားလိုက်ပါအဲ့ဒီမှာ font ထဲမှာကိုကမြန်မာစာနဲ့ရေးမှာဆိုရင် win researcher တကယ်လို့အင်္ဂလိပ်စာနဲ့ရေးမယ်ဆိုရင်10 new လို့မှာပေါ့နော်ကျမမြန်မာစာနဲ့ရေးမှာအတွက်ကြောင့်ဝင် researcher ဆိုင်ရတော့ကျွန်မပုံမှန်ဆိုင်16နဲ့ပဲထားမယ်เนาะခေါင်းစဉ်လေးဆို20 18အဲ့ဒီလောက်ထိထားလို့ရတယ်เนาะ16လေးထားမယ်ပြီးတော့အန်တာလေးတစ်ချက်နှိပ်လိုက်ပါโอเคအဲ့ဒါဆိုစာရွက်အကူလို့ကမြန်မာစာဖြစ်သွားပြီเนาะဒီမှာဆိုင်ရ16ဘယ်လိုပဲနှိပ်နေအကူလို့ကမြန်မာစာပေါက်တယ်ကိုမြင်သွားပြီဖြစ်ပါတယ်ပထမအဆိုဇင်ရဆွဲနည်းရရှင်းပြမယ်เนาะဇင်ရဆွဲရတဲ့ဒီမှာကျမတို့ဥပမာဒီမှာစင်လေးပေါ့โอเคဒါအမျိုးအမီကိုရိုက်ချင်တဲ့ကွက်ပေါ့နော်အမအရေးအတွက်ဒါဆူဆူပါမဟုတ်ဘူးမှတ်ချက်ပဲရေးလိုက်မယ်နော်မှတ်ချက်โอเคအဲ့ဒီမှာကြည့်လဲစင်ရကြည့်ပြီးတော့အမျိုးအမီမှာအကိုလုံးမပေါ်ဘူးပေါ့နော်အဲ့ဒီဟာပေါ်ရအတွက်ကျမတို့ကဒီမှာမဲလေးမြားမဲလေးဖြစ်နေတဲ့ချိန်မှာဒီမှာဇရာလေးကိုဆွဲလဲကြည့်လဲယူလို့ရတယ်နော်စင်စုံငယ်ငယ်လေးအမျိုးအမီမှာထက်ချက်ရအတွက်ကြောင့်ဒီမှာချက်လိုက်တဲ့ချိန်မှာအမျိုးမြာပေါ်လာတာပေါ့နော်အရေးအတွက်လည်းအဲ့ဒီလိုပဲကိုလိုသလိုချက်လို့ရတယ်မှတ်ချက်လည်းချက်လို့ရတယ်โอเคအဲ့ဒီဟာဇရာကိုကျင်းချုပ်လို့ရတဲ့ဟာနော်အဲ့ဒီမှာစာလေးတွေကမညီမညာဖြစ်နေတဲ့အတွက်စာတွေကိုလိုဆက်လက်ပေးပြီးတော့အပေါ်မှာရှိနေတဲ့စက်တာလေးတစ်ချက်နှိပ်လိုက်ပါโอเคအဲ့ဒီဟာဆိုစာလေးတွေဟာစက်တာကျသွားတာပေါ့နော်โอเคအဲ့ဒီဟာတစ်ခွက်နှစ်ခွက်သုံးခွက်ဒီမှာစရေးမှာအတွက်ကြောင့်မျိုးမြီဆိုများတဲ့အတွက်ကြောင့်များလေးချက်လိုက်ပေါ့နော်အရေးအတွက်ကတော့နည်းတယ်မှတ်ချက်ကကိုရေးချင်တဲ့ဟာလေးဆိုရတော့များတာပေါ့နော်โอเคဒါမှအလဲချမ်းမှာကိုကဥပမာပေါ့နော်အဲ့ဒီအရေးတွဲနဲ့မှတ်ချက်ရဲ့အကြားမှာပေါ့နော်အကွက်တစ်ကွက်ကိုတိုးချင်တာပေါ့နော်အဲ့ဒီဟာလေးကိုတိုးရအတွက်ဘယ်လိုတွဲရမလဲဆိုတော့ဒီလေးပေါ်မှာ select ဖြစ်နေတဲ့ချိန်မှာဒီမြားလေးဖြစ်နေတဲ့ချိန်မှာ right key လေးကိုတစ်ချက်နှိပ်လိုက်ပြီးတော့ is လေးကိုနှိပ်လိုက်ပါနော်အဲ့ဒီဟာဆိုအရေးတွဲနဲ့မှတ်ချက်ရဲ့အကြားမှာ shape လေးတစ်ခုပိုးလို့တိုးလာတာပေါ့နော်တကယ်လို့ကိုကအဲ့ဒီ shape လေးကိုမလိုဘူးဆိုရင် select ပြန်ပေး right key ပြန်နှိပ် delete လေးကိုနှိပ်လိုက် okay အဲ့ဒီဟာဆို shape လေးကပြုတ်သွားပြီပေါ့နော် okay ကျမတို့ရေးတက်နဲ့မှတ်ချက်ရဲ့ကြားမှာ shape လေးတွန်းမှတဲ့ကြောင့် right key နှိပ်ပြီးတော့ excel လေးကိုတစ်ချက်နှိပ်လိုက်ပါ okay အဲ့ဒီဟာမှာဥပမာဝင်ပေါ့ okay မှတ်ချက်အဲ့ဒီဟာလေးကိုmargin ထဲဝင်မရမှာเนาะ margin ထဲမဝင်သူကစာရွက်ကို2ရက်ဖြစ်သွားမှာဖြစ်တဲ့အတွက်ကြောင့်ကျမတို့ကအဲ့ဒီဇရာလေးကိုကြည့်လိုက်ချိုးလိုက်လို့ရမှာဖြစ်ပါတယ်။ Okay တကယ်လို့ကိုလိုတဲ့ချိန်မှာလုံးဝမဝင်ဘူးဆိုရင်ပေးဆက်အထက်ကိုဝေးပြီးတော့ margin လေးထပ်မှာတစ်ချက်ပြည့်ချီလို့ရတာပေါ့နော်။ loss ကတော့ 0.3 t လောက်ထားလို့ရတယ်သိလား။ Okay အဲ့ဒီဟာဆိုရင်ဒီမှာစအမျိုးမြင့်အရေးအတွက်ဝင်မှတ်ချက်ဒီမှာကိုလို margin ထဲကိုဝင်သွားပြီ။ margin ထဲဝင်သွားပြီဆိုတော့ကျမတို့ကမမနံပါတ်1ပေါ့။ဒါအရေးအတွက်က speaker လေးပေါ့နော်။စီပကားလေးကိုတစ်ခုရောက်လိုက်မယ်ဝင်ရဘယ်လောက်လဲ90ရာထားတာ5000ပေါ့โอเคအဲ့ဒီဟာလေးကိုညီရအတွက်ဒီမှာလေးကိုစက်တာမှာထားလိုက်မယ်အဲ့ဒီ speaker တော့စက်တာမှာမထားပဲလေရတယ်အရေးတုပ်ဆိုတော့စက်တာထားမယ်ဝင်လည်းစက်တာထားလို့ရတဲ့ဒီ
right မှာထားလို့လဲရတာပေါ့နော်စက်တာလေးထားလိုက်မယ်နော်လှအောင်လို့ပေါ့နော်စာလေးတွေကိုအဲ့လိုစီလိုက်မယ် okay number 2နောက်တစ်ခုကear4 ပေါ့နော် ear4 ရဲ့အတွက်အခုကျမတို့ကမြန်မာစာထားတာပေါ့နော် okay အဲ့ဒီမြန်မာစာကိုကျမတို့အင်္ဂလိပ်စာဘက်မှာပြောရအောင်လဲဆိုတော့အဲ့ဒီဟာဆက်လက်ဖြစ်နေတဲ့ခြင်းတွေပေါ်မှာဒီတစ်ကွက်ကိုပဲကိုကအင်္ဂလိပ်စာလိုတာပေါ့နော် okay အဲ့ဒီဟာဆိုဆက်လက်လေးဖြစ်နေတဲ့ခြင်းမှာတိုင်း new လို့မယ်အဲ့ဒီလိုမှ site ကကျမတို့ဆက်လေးဆိုရပြီเนาะပြီးတော့ enter လေးတစ်ချက်နှိမ့်လိုက်တာနဲ့ဒီကွက်ထဲကိုဝင်သွားပြီအဲ့ဘာမှ cursor လေးချဆောင်လို့တစ်ခါတည်းရေးမယ်เนาะ ear4 ပေါ့ e a r e r p h o n e okay အဲ့ဒီဟာဆိုအဲ့ဒီတစ်ကွက်ပဲအင်္ဂလိပ်စာဖြစ်တာပေါ့เนาะနောက်တစ်ကွက်လေးအကိုလိုမြန်မာစာပြန်ဖြစ်မယ်ရေအတွက်ကတစ်ခုဘယ်လောက်လဲငါထားပါ okay အဲ့ဒီဟာဆိုဒီမှာကျမတို့ခဏအဲ့ဒီ sector လေးပဲနှိမ့်ရတယ်ဆိုတော့သိစင်မပြေဘူးတခါတည်း center နှိမ့်လို့ရတယ်ကိုရေးချင်တဲ့စာတစ်ခုလို့ရှေ့လေးကိုလိုကို select ပေးပြီးတော့ဒီ sector လေးကိုနှိမ့်လိုက်တာနဲ့နောက်တစ်ခုဆင်းလာတာလဲသူ center ကိုဆင်းသွားမှာဖြစ်ပါတယ်เนาะဒါကြောင့်အဲ့ဒီရေတွက်ကွယ်ကိုပဲ center ထားမယ်ဆိုအကိုလို select ပေးဒီမှာ center လို့နှိမ့်လိုက် okay เนาะအဲ့ဒါ center ဒီဝင်လဲအဲ့ဒီလိုပဲခဏဟို sector လေးချင်းနေရတာကြာတာပေါ့เนาะအဲဒီဟာဆို select လေးကိုပေးပြီးတော့ဒီပေါ်မှာ sector လေးတစ်ချက်နေရင်နောက်ထပ်တစ်ခုရေးလဲအကိုလို sector ထဲဝင်သွားမယ်เนาะ okay အဲ့ဒါဆိုခဏပြည်စရာမလိုဘူးပေါ့เนาะ okay အဲ့ဒီဟာဆိုပြီးပြီပေါ့เนาะသုံးနဲ့လေးနဲ့မရှိဘူးအဲ့ဒီဟာလေးကိုကျမတို့ဇေယျဆွဲမယ်ဇေယျဆွဲရတဲ့ကိုကအဲ့ဒီအကွက်လေးကိုပဲဇေယျထားမှာတွေ့တော့အဲ့ဒီကိုလိုချင်တဲ့စာထိပဲ select ပေးမယ် keyboard မှာပါနေမလဲ control 1เนาะ control 1ကိုနှိပ်လို့လည်းရတယ် okay control 1နှိပ်လို့လည်းရတယ်ဒါမှမဟုတ်ဒီအောက်မှာရှိတဲ့ format cell ကိုလည်းနှိပ်လို့ရတယ်เนาะ control 1ကတော့ shortcut ပေါ့เนาะ keyboard မှာ control 1လေးကိုတစ်ချက်နှိပ်လိုက်ပါ okay အဲ့ဒီဟာထဲမှာပါလဲဆို number ပါတယ် arrangement ပါတယ် font ပါတယ် border ပါတယ်အဲ့ဒီဟာမှာ border လေးကိုတစ်ချက်ရွေးလိုက်ပါအဲ့ဒီ border လေးမှာဒီမှာသူကပေးထားတာပေါ့เนาะအစိတ်လေးတကယ်တော့ကိုကအဲ့ဒီမြင်ချင်မလို့ဘူးအဆက်ကလေးလေးပဲလိုတယ်ဆိုရင်ကိုလိုတဲ့အဆက်ကလေးလေးကိုပြောင်းလိုက်ပါနောက်ပြီးအဲ့ဒီထက်မှာရှိတဲ့ border ပေါ့ဒီနှစ်ကွက်ကိုပဲကျမတို့ခတ်မှတ်တဲ့ကြောင့်ဒီနှစ်ခုကိုရွေးပြီးတော့ okay လေးတစ်ချက်နှိပ်လိုက်ဒီမှာအဆက်လေးဖြစ်သွားတာပေါ့နော်တကယ်တော့ကိုကအဆက်ကိုမကြိုက်ဘူးမြင်ကြောင်ပဲထားမှတဲ့ကြောင့်ဒီအကိုလို select ပြန်ပေးဒီဘုမှာ control 1ကိုနှိပ်ပြီးတော့မြင်ကြောင်ကိုပြန်ပြောပြီးတော့ဒီမှာပြောင်းလိုက်ပါ okay ဒီမှာမြင်ကြောင်လေးပြောသွားပြီပေါ့နော်အဲ့ဒါကဘာလဲဆိုရင်ဇေယျဆွဲတာဇေယျဆွဲတဲ့အကြောင်းပေါ့နော်ဇေယျဆွဲတဲ့အကြောင်း okay နောက်တစ်ခုကဘာလဲဆိုတော့ဇေယျကိုပေါင်းမယ်ဇေယျကွက်ကိုဘယ်လိုပေါင်းမလဲဆိုဥပမာပေါ့နော်အဲ့ဒီဝင်ငွေရဲ့အကတ်မှာကျမတို့ကြက်ရေးမယ်ပြားရေးမယ်ပေါ့နော်ဟိုအဲ့ဒီလိုရေးလို့ရတယ်နော်ဥပမာအရေးတွက်မှာဆိုရင်တဒါစေရှိတယ်တစ်ခုရှိတယ်အဲ့ဒီလိုပေါ့နော် okay အဲ့ဒီဟာဆိုကျမတို့ဝင်ငွေကိုနှစ်ခုခွမ်းမှာအတွက်ကြောင့်ကျမတို့ကရှစ်တစ်ခုထပ်တောင်းမယ်နော်မှတ်ချက်ရှိမှာရှစ်တစ်ခုချက်600အတွက် instant လေးကိုတစ်ချက်နှိပ်လိုက်ပါ okay instant ကိုနှိပ်လိုက်တာနဲ့ဒီမှာရှေ့လေးကပေါ်လာတာပေါ့နော် okay အဲ့ဒီဝင်ငွေရဲ့နှစ်ခုရဲ့အောက်မှာစာလေးနှစ်ခုထားမှာပေါ့နော်ဥပမာအဲ့ဒီဟာလေးကိုကျွန်တော်တို့ရှစ်တစ်ခုတိုးမယ်နော်အဲ့ဒီဟာလေးကိုလည်းရှစ်တိုးမှအတွက် select row bracket နဲ့ insert လေးကိုတစ်ချက်နဲ့ဒီမှာရှစ်လေးပေါ်တိုးလာတာပေါ့နော် okay အဲ့ဒီဟာထဲမှာကျွန်တော်တို့ကအဲ့ဒီဝင်ငွေမှာအောက်မှာကကြက်ပေါ့ဟိုမှာပြန် okay အဲ့ဒီနှစ်ကွက်ကိုဝင်ငွေအောက်မှာထားရတဲ့ကျွန်တော်တို့ကဇေယျဘယ်လိုပေါင်းရမလဲဆိုတော့အဲ့ဒီဝင်ငွေနဲ့အဲ့ဒီပြားနဲ့ကိုနော်ဒီနဲ့ e နဲ့နှစ်ခုပဲပေါင်းမှအတွက်ကြအဲ့ဒီဟာကို select ပေးဒီမှာပေါ်မှာရှိတဲ့ margins and center လေးကိုတစ်ချက်နှိပ်အဲ့ဒါကဘာလဲဆိုတော့အဲ့ဒီနှစ်ကွက်ကိုပေါင်းလိုက်တာပေါ့အဲ့ဒီနှစ်ကွက်ဒီအဲ့ဒီဝင်ငွေနဲ့သက်ဆိုင်တဲ့သဘောပေါ့နော် okay အဲ့ဒီဟာပေါင်းလိုက်တာဆိုရင်အဲ့ဒီဝင်ငွေရဲ့အောက်မှာဇေယျဘယ်နှခုရှိသွားလဲကြက်ရဲ့ပြားရဲ့နှစ်ခုရှိသွားတယ်ကြက်ကတော့ငယ်လို့ရတယ်ပြားလည်းငယ်လို့ရတယ် okay ဒီမှာကြည့်နော်ဝင်ငွေအောက်မှာဇေယျနှစ်ကွက်ဖြစ်သွားပြီမှတ်ချက်ရဲ့အောက်မှာကတော့မပါတော့ဘူးပေါ့နော်ဇေယျတစ်ခွက်ပဲရေတွက်အောက်မှာလည်းတစ်ခွက်ပဲအမျိုးမြင့်အောက်မှာလည်းတစ်ခွက်ပဲစေရဲ့အောက်မှာလည်းတစ်ခွက်ပဲအဲ့ဒါဝင်ငွေရဲ့အောက်မှာနှစ်ခွက်ကိုခွဲထားတာเนาะတကယ်လို့ရေတွက်အောက်မှာလည်းနှစ်ခွက်ခွဲလို့ရတယ်နှစ်ခွက်ခွဲရတဲ့အဲ့ဒီစီရဲ့နောက်မှာစစ်တိုးရတဲ့ဒီမှာ select လုပ်ပြီးတော့ right click နဲ့မှာ insert နှိပ်လိုက်တကွက်တိုးလာပြီ okay အဲ့ဒီတကွက်တိုးလာတဲ့အဲ့ဒီနှစ်ကွက်ကိုအရေတွက်နဲ့ပေါင်းမှအတွက်ကြောင့်အရေတွက်ကိုဒီနှစ်ခုစီနဲ့ဒီကိုပေါင်းမှအတွက်အဲ့ဒီနှစ်ခု select ပေးပြီးတော့ဒီမှာ margin and center လေးကိုတစ်ချက်နှိပ်လိုက်ပါအဲ့ဒါဆိုရင်အဲ့ဒီရေတွက်ဒီနှစ်ခုနဲ့သက်ဆိုင်သွားပြီပေါ့နော် okay အဲ့ဒါအရေတွက်ကိုပေါက်တာပေါ့နော် okay
okay အရေးတက်ကိုမပေါင်းဘူးကျမတို့ကဝင်ငွေပဲပေါင်းမယ် okay အဲ့ဒီဟာဆိုရင်ဒီမှာကြည့်ဇရားလေးကလှလာမလှဘူးတော့ကိုကိုပြန်စင်းမယ်နော်အဲ့ဒီဟာကိုကြည့်ရတဲ့ကီးဘုတ်မှာကော်ထိုးပီလေးကိုတစ်ချက်နှိမ့်လိုက်ပါOkay ကော်ထိုးပီလေးနှိမ့်လိုက်တာနဲ့ဒီမှာကြည့်ဝင်ငွေကတော့အဆင်ပြေတာပေါ့နော်ဒီမှာမှတ်ချက်မှာအဲ့ဒီကွက်လေးတွေပေါ်နေတာပေါ့နော်အဲ့ဒီကွက်လေးကိုမပေါ်ဘူးအဲ့ဒီကွက်နှစ်ကွက်ကိုလည်းကျမတို့ကပေါင်းမှဖြစ်တဲ့အတွက်ကြောင့်ဘယ်လိုပေါင်းရမလဲဆိုရင်ကိပုံမှာ scan နဲ့ပြတ်ထွေးမယ်နော် okay အဲ့ဒီကဘယ်လိုပြောမလဲဆိုဒီနှစ်ကွက်ကိုပေါင်းရအတွက်မှတ်ချက်နဲ့ဒီဟာပေါင်းပြီးတော့ mat ancestor လေးကိုတစ်ချက်နဲ့ okay ပေါင်းသွားပြီနော်အဲ့ဒီရေတွဲကိုလည်းပေါင်းရအတွက် select ပေးmat ancestor နဲ့အမျိုးမျိုးကိုလည်းပေါင်းမှတဲ့ကြောင့် select ပေး mat ancestor စင်နဲ့နှစ်ကွက်ကိုလည်းအဲ့ဒီပုံမှန် mat ancestor เนาะအဲ့ဒါဆိုပေါင်းသွားပြီအဲ့ဒီဟာလေးတွေကမြင်းနဲ့ကတ်နေတဲ့အတွက်ကြောင့်စားသိမလှဘူးပေါ့เนาะတကယ်လို့ဟိုစားရ safari ရချင်းနေဟိုမှမဖြစ်ဘူးပေါ့เนาะ okay အဲ့ဒီဟာဆိုရင်ကျမတို့ဘယ်လိုပြန်ပြင်ရမလဲဆိုတော့အဲ့ဒီကိုလို select ပေးဒီပုံမှာ control 1လေးကိုတစ်ချက်နှိပ်ပြီးတော့အဲ့ဒီဟာမှာ arrangement လေးတွေကိုတစ်ချက်ဝယ်လိုက်ပါအဲ့ဒီမှာ vertical ပေါ့အဲ့ဒီ vertical ကိုပဲကျမတို့က setter ထားမှာအတွက်ကြောင့် vertical မှာ setter လေးတစ်ချက်နှိပ်ပြီး okay လေးနှိပ်လိုက်ပါ okay အဲ့ဒီဟာဆိုကိုရဲ့စာလေးက free ထဲကိုဝင်သွားတာပေါ့เนาะစာ free လေးကအဆင်ပြေသွားပြီ okay ကိုရိုက်ထားတဲ့စာ free ကြလားမကြဘူးလားဆိုဘယ်မှာပြန်ကြည့်မလဲဆိုတော့ကီးဘုတ်မှာကော်ထိုးပီလေးကိုတစ်ချက်နှိပ်လိုက်ပါ okay အဲ့ဒီဟာဆိုဒီမှာကြည့်မှတ်ချက်ကလည်းတစ်ခွက်ဒီမှာဝင်နဲ့ကြက်ပြနဲ့တစ်ခွက်အရေးတွက်ကတစ်ခွက်အမျိုးမြင်နဲ့စင်နဲ့ okay အဲ့ဒီဟာဆိုဒီစာဖရီကအဆင်ပြေသွားပြီပြန်ထွက်မတဲ့ escape ကိုပြန်ထွက်လိုက်ပါเนาะအဲ့ဒါဇေယဆွမ်းနီးနဲ့ဇေယပေါင်းနီးပေါ့เนาะokay ကျမရဲ့တင်တန်းလေးကိုစာနေဆိုထိနားထောင်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်ကျမနောက်တင်မဲ့တင်တန်းသေးတွေကိုဆက်ပြီးလေးလာနေရအတွက်ကျမပေးလေးကို like နဲ့ share subscribe နှိပ်ခဲ့ပါအောင်เนาะအားလုံးကိုကျေးဇူးတင်ပါတယ်ရှင်နောက်တင်တန်းမှာပြန်ဆုံကြမယ်เนาะ bye bye